လက်ညှိုးထောင်မှာတော့မို့ပါမို့ကအမြဲတမ်းမိမိတို့ဖွားဖွားတို့စပင်းဖြူလေးထွက်လာလို့ရှင်စိတ်ဆိုးပြနေကြပါတော့ဒီနေ့မှာတော့မို့ကသူတို့အမြဲသုံးပြနေရဲ့ယူရှိရရဲ့ Home Muse Coloring Cream လေးနဲ့ဘယ်လိုမျိုးစပင်းစိတ်ဆိုးမလဲဆိုတာကို vlog လေးရေးပြထားဖြစ်ပါတယ်ရွေးချယ်စံနေတော့အရာအဖြစ်9000ရှိပြီးတော့အရာလေးတွေအားလုံးကငြိမ်တဲ့ color လေးတွေဖြစ်တဲ့အတွက်စပင်းဖြူဖုံးချင်လို့ပဲဖြစ်ဖြစ်ကိုစိုးတဲ့ crazy color တွေကိုငြိမ်ချင်လို့ပဲဖြစ်ဒီအရာလေးတွေကိုသုံးလို့ရပါတယ်တခုမို့မင်မင်ရဲ့ခေါင်းမှာစပင်းဖြူလေးရှိနေရဲ့ဆေးဆိုးပေးဖို့ဒီစပင်းကိုဖုံးဖို့အတွက်ကျတော့မို့ကအနက်ထပ်ပေါ့နော် dark brown color လေးကိုသုံးသေးချင်တယ်အဲ့တော့30 dark brown ဆိုတဲ့ color လေးကိုမို့သုံးပေးထားတယ်ဒီမှာဆိုလို့ရှင်မို့ဒီစေးစိုးဖို့အတွက်ပေါ့နော်ဘယ်လိုမျိုးစစ်စစ်လုပ်ရမလဲဆိုတာကိုစာလေးနဲ့ဖော်ပြပေးထားပါတယ်အခုအားလုံးမြင်တဲ့အတိုင်းပဲစေးပူးတစ်ပူးမှဆိုလို့ရှိရင်တရားအမပါဝင်တဲ့ coloring cream တစ်ပူးရဲ့တရားအမပါဝင်တဲ့ထုတ်စေးတစ်ပူးရဲ့နှစ်ခုပါဝင်ပြီးတော့လက်အိတ်ကလည်းအစင်းစစ်ပါပြီးသားကွယ်အဲ့ဒါအောင်မှ9800ပဲရှိရဲဆိုတော့ budget ဒါ save ဖြစ်တယ်ပြီးတော့မိုးမိမိလိုမျိုးသပင်းဖြူဖုံးရုံပဲဆိုလို့ရှိရင်အများကြီးသုံးရမလို့သုံးဖို့တပုံးလောက်ပဲသုံးရုံပဲဆိုတော့အာတော်တော်လေးအဆင်ပြေတယ်ပြီးတော့တစ်ခါဆိုးပြီးသွားရင်တလကျော်လောက်ခံတာဖြစ်တဲ့အတွက်အဓိကအချက်မို့လို့ခဏခဏမဆိုးဖြစ်ရဘူးပေါ့နော်ကြာကြာခံတဲ့အတွက်အရင်မိုက်ပါတယ်ဆေးဆိုးပြီးတဲ့အချိန်မှာကြမ်းတမ်းမှုမရှိဘဲနဲ့သဘာဝအတိုင်းနူးညံ့တောက်ပြောင်နေရတဲ့သူ့ရဲ့အာသာချက်ပဲနော်အခုလိုယူရှိရရဲ့ Home Muse color လေးရင်းနဲ့ကိုယ်တိုင်းပဲဆိုးဆိုးမိမိတို့ဖွားဖွားတို့ပဲဆိုးပိပိ brush လေးနဲ့ဆိုးဖို့အတွက်မို့ recommend လုပ်ချင်တယ်ဘာဖြစ်လို့ဆိုတော့အဲ့တော့မှအရာညင်ညာထွက်မယ်သပင်းဖြူတို့ crazy color တို့ကိုအုပ်မယ်ဆိုလို့ရှိရင်လည်းတမြင်မျှမကြံခဲ့စေမယ့်နဲ့တိတိကျကျဖုံးအုပ်ပေးနိုင်မှာဖြစ်ပါတယ်နောက်ပြီးတော့ဒီ Yushiro ရဲ့ပေါ့နော် coloring cream ကိုကြိုက်တဲ့တစ်ချက်ကမိုးတို့ကအိမ်မှာကိုယ်တိုင်ဆိုးတာကွာကိုယ်တိုင်ဆိုးတာဖြစ်တဲ့အတွက် professionally ဆိုးတာမဟုတ်ဘူးအဲ့တော့ကိုကဒီဆိုးရိမ်နဲ့ပေါ့နော်ဥယျာဉ်ပြားမှာသပင်းဆေးတွေအများကြီးပေးကြံခဲ့တာဒီနှစ်ဖူးတို့နရွက်နားတို့မှာပေးတာမျိုးတွေဖြစ်တယ်အဲ့ခါကျလို့ရှင်တယ်ဒီသူကလုံးဝစိတ်ပူကြမလို့ရေလျှော်ချလိုက်တာနဲ့လုံးဝပျောက်သွားတယ်လုံးဝဆွဲကြံခဲ့တာမရှိဘူးပေါ့နော်အဲ့တစ်ချက်ကိုအရင်ကြိုက်တယ်ဆေးဆိုးပြီးသွားလို့ရှင်လည်းမိနစ်30ပဲထားပြီးလျှော်ချရအောင်မယ်အကြာကြီးလုံးဝထားကြမလို့ပါဘူးကဲထားတော့ခုနကသပင်းဖြူရှိနေတဲ့မိမိရဲ့မျက်နှာနဲ့အခုယူရှိရရဲ့ Home Muse Coloring Cream လေးကိုသုံးပြီးတော့ဆေးဆိုးထားတဲ့မိမိရဲ့မျက်နှာကလုံးဝမတူတော့ဘူးနော်အဲဒါကြောင့်ပြောတာသပင်းဆိုတာလူတစ်ယောက်မှာဒုတိယမျက်နှာပဲဆိုတာတကယ်ကိုမှန်တယ်ဒါကြောင့်မို့လို့မိမိရဲ့မိမိတို့ဖွားဖွားတို့ကိုဆေးဆိုးပေးချင်တယ်ဆိုလို့ရှိရင်တော့မို့ကယူရှိရရဲ့ Home Muse Coloring Cream လေးတွေကို recommend လုပ်တယ်နော်တော်သွားပြီနော်တော်သွားပြီဘာမှဖြူတာလုံးဝမရှိတော့တာကြည့်လိုက်နော်မင်းဒီဘောမှာမရှိတော့တာဟုတ်ပါစင်ပြေသွားပါပြီရှင်တက်စပါတတကဲโอเคဒါတော့ vlog ထဲမှာအစ်စ်ပါလာတာပါမိုးရဲ့ညီမလေးကမိုးစီမှာယူရှိရဲ့ Home Muse Coloring Cream လေးရှိရဲဆိုတော့သူလည်းစပင်းဆိုးကျင်တဲ့ဆိုးဖေးဆိုလို့မိုးက32 Mahogany Brown ဆိုတဲ့ color လေးကိုဆိုးပေးထားပါတယ်။သူကကြတော့စပင်းအနက်ကလေးပေါ့နော်တစ်ခါမှစပင်းဘာမှမလုပ်ဘူးဖွားဖွားကသူ့ကိုစပင်းဆေးဆိုတာမကြိုက်တဲ့အတွက်အခုကနယ်လေးပေါ့နော်မတိတာတဲ့အရာလေးဆိုးပေးလိုက်တာအခုလိုမျိုးနေအောင်ထဲမှာဆိုရင်တော့မဟော်ဂနီလေးကရဲပြီးတော့တိတာတယ်အဲ့တော့အိမ်ထဲမှာဆိုရင်တော့မတိတာဘူးပေါ့နော်ဆိုတော့ကဲဒီဗီဒီယိုဖွားမြင်ပြီးတော့အဆုမခံရပါစေနဲ့လို့ဆုတောင်းပေးလိုက်ပါတယ်စီစီရေ good luck ပါကဲမမေကိုလည်းဆေးဆိုးပေးလိုက်ပြီညီမလေးကိုလည်းဆေးထိုးပေးလိုက်ပြီအဲ့တော့ကိုကယူရှိရဲ့ color တွေထဲမှာဘယ် color လေးကိုသုံးချင်လဲဆိုတာ comment မှတ်ခဲ့ပါနောက်ထပ်မိုးရဲ့ vlog တွေမှာထပ်တွေ့ပါဦးမယ်တတား